ရှင်အခုနောက်ဆင်ရမှာကတော့ TN ရဲ့7 PM Pocket အတန်လွင့်စီစဉ်မယ်ဖြစ်ပါတယ်ဒီကနေ့ match လာဆက်ရှိရနေရ Pocket အတန်လွင့်စီစဉ်မှာတော့ရတိတောင်မြို့တိုင်းတိုက်ပွဲမှာစကောင်စီဖကာဝင်းတိုက်ခဲ့တဲ့ရ ेंजर အလောင်းတွေတွေ့တယ်ဆိုတဲ့အကြောင်းရခိုင်မှာစကောင်စီလေးဂျောင်းလက်နဲ့ကြီးဂျောင်းနေရက်အတွင်းအယက်သားနဒာဆင်ကျော်တည်ဆုံနေဆိုတဲ့အကြောင်း တအူဘီအကယ်ဒမီကျောင်းမှလူမျိုးပေါင်းစုံတက်ခွင့်ပြုတော့မယ်ဆိုတဲ့အကြောင်းမွန်ကအုတ်ချုပ်ရင်းမှုတွေစမှုထမ်းမဲ့သူတွေမဆူဆောင်းပေးနိုင်ရင်မိသားစုဝင်တွေကိုပါထည့်ပေးရမယ်လို့ဆိုတဲ့အကြောင်း နိုင်ငံအနောက်အချင်းအခါမဟုတ်မိုးရွာတာ ਨੇ လေပြင်းတိုက်ခတ်မှုကြောင့် ਆ နိုင်တယ်ဆိုတဲ့အကြောင်းဥစားရဲ့ပြည်တွင်းသတင်းတွေတွင်ရုရှားရွေးကောက်ပွဲမှာတမ်တာပူတင်ကတောင်းပြကမ်းပြူအနိုင်ရခဲ့တယ်လို့ထုတ်ပြန်နေတဲ့ဆိုတဲ့အကြောင်းကမ္ဘာစံချိန်တင်အရှိလျားဆုံးဒူရှီမွန်ကိုအိန္ဒိယစားတောက်ကုံလုပ်ငန်းဖန်တီးတယ်ဆိုတဲ့အကြောင်းဥစားရဲ့နိုင်ငံတကာသတင်းတွေကိုလည်းနားဆင်ရပါပါရှင်ဒီဆီဇင်ကိုတော့ကျွန်မနန်းခမ်းနဲ့စိမ့်ကန်တင်ဆက်ပေးသွားပါမယ် ပထမဆုံးသတင်းတပုတ်အနေနဲ့ရသေတောင်မြို့သိန်းတိုက်ပွဲမှာစစ်ကောင်စီဘက်ကဝန်တိုက်ခဲ့တဲ့ရိုဟင်ဂျာအလောင်းတွေတွေ့တယ်လို့ဆိုတဲ့အကြောင်းကိုပြပြပေးပါမယ်။ပြည်နယ်မြို့တော်စစ်တွေမြို့အနီးကရသေတောင်မြို့ကိုမနေ့ညညပိုင်းမှာအပြ í သက်တင်ပိုက်လိုက်ပြီလို့ရခိုင်တပ်တော်အေအေကထုတ်ပြန်အသိပေးသလိုတင်ပိုက်ခဲ့တဲ့စစ်ကောင်စီစခန်းတွေမှာလောလောလတ်လတ်တန်တန်းပေးပြီးရှေတန်းလုလိုက်တဲ့ရိုဟင်ဂျာမူရင်းဘင်္ဂလီအလောင်းတချို့လေးတွေ့ရတယ်လို့ဆိုပါရစေ။ စမူထံဥပဒေပြဋ္ဌာန်းပြီးနိုင်ငံအနှံ့မှာတပ်သားစ်တွေစုဆောင်းဖို့စူးစမ်းလို့စစ်ကောင်စီဟာရခိုင်ပြည်နယ်မှာရိုဟင်ဂျာလူကူပါတပ်သားစ်ဖြစ်စုဆောင်းနေတယ်ဆိုတာညင်းဆိုထားပေမဲ့အခုလိုတပ်သေးမှတန်းတွေထွက်ပေါ်လာတာပါဒီမတိုင်ခင်ကလေစစ်တပ်ကရိုဟင်ဂျာရာချီကိုစုစည်းပြီးစစ်သင်တန်းပေးနေတယ်ရုပ်တံအထောက်အထားတချို့ထွက်ပေါ်ခဲ့ပါသေးတယ်အခုရသတိတောင်တိုက်ပွဲနဲ့ပတ်သက်ပြီးအေအေးဘက်ကထုတ်ပြန်ချက်အပေါ်စစ်ကောင်စီက တုတ်ပြဲနာတော့မရှိသေးပါဘူးရခိုင်တက်တော်အေအီဟာယတိတောင်မြုပ်အချီဆိုင်စစ်ကောင်စီတက်ရင်၃ခုဖြစ်တဲ့ခမာယာ936 930 9382ကိုအခုလာစမ်းမှာစတင်ထိုးစစ်ဆင်တာနှစ်ပတ်လောက်အတွင်းအပြီးသတ်တင်ပိုင်နိုင်နေကြတာပါအဲ့ဒီတက်ရင်တက်စခန်းတွေကနေစစ်ကောင်စီတက်ဖွဲ့ဝင်200လောက်စစ်သည်မော်တွေနဲ့ထွက်ပြေးသွားတာရှိတယ်လို့ဘင်ဂါလီအလောင်းတချို့စစ်ကောင်စီတက်ဖွဲ့အလောင်းတွေနေလက်နက်ခဲရဲတွေ သိစေနိုင်ခဲ့တယ်လို့အီအီထုတ်ပြန်ချက်မှာဖော်ပြပါရတယ်။ဒါအပြင်ဘူတိတောင်မြုကစစ်ကောင်းစီရဲ့စကခ15လအောက်ခံခမရငင္းနှစ်တက်ရင်ကိုလေအပြိသက်တည်ယူနိုင်ဖို့ထိုးစစ်အရှိန်မြင့်နေတယ်လို့အသိပေးထားပါသေးတယ်။အီအီတပ်ဖွဲ့ဟာပြည်ကလေးနေ့2013ရက်ကစခဲ့တဲ့ထိုးစစ်အတွင်ချင်းနဲ့ရခိုင်ပြည်နယ်အဆက်ကပလဝဒိတာကိုတည်ယူထိမ့်ချုပ်ထားတယ်လို့ရခိုင်ပြည်နယ်အင်းမာတို့အခုယတိတောင်အပအဝင်တမ့်ပိုင်မြုနယ်ရှစ်ခုအထိရှိလာပါတယ်။ဒါကြောင့် ဆုစုပေါင်းမြို့နယ်7ခုမြို့ရှိတဲ့ရခိုင်ပြည်နယ်တဝက်ကိုအေးအေးကတိမ့်ပိုက်ထားနိုင်တဲ့သဘောဖြစ်လာပြီးပြည်နယ်မြို့တော်စစ်တွေအပါအဝင်ကျန်တဲ့မြို့နယ်တွေမှာလည်းတိုက်ပွဲတွေဆက်ပြင်းနေဆဲအပါအဝင်အေးအေးထိန်းချုပ်ဆိုးမှုဒေသတွေရှိနေပါသေးတယ်။ရခိုင်မှာစကောက်စီလေးချောင်းလက်လက်ကြီးချောင်းနရက်အတွင်အရတားနှစ်တာစင်ကျော်တည်ဆုံနေဆိုတဲ့အကြောင်းကိုပြောပြပေးပါမယ်။ ရခိုင်ပြည်နယ်ကရခိုင်တတအေးအေးထင်းချောက်ဒေတာရီတဲ့စက်ကောင်စီကလီကျောင်းနဲ့လက်နက်ကြီးပစ်ခတ်မှုတွေကြောင့်မနေ့ကနဲ့ဒီကနေ့နှစ်ရက်အတွင်းအယက်သား25ဦးထပ်မံသေဆုံးက60ဝင်းကျင်လောက်အထိတံယာရရသွားကြတယ်လို့ဒေတာခန်နီစီကတေရပါဗ စကောင်းစီဟာထင်းချုံတေတာလေးကိုလက်လုခဲ့ရပြီးတဲ့နောက်လီကျောင်းနဲ့လက်နဲ့ကြီးတိုက်ခိုက်မှုတွင်နေစဉ်နီးပါးဆက်လုံနေပြီးတီးခနှိမဏပ်ပိုင်းကမင်းပြားမျိုးနဲ့လီကျောင်းတိုက်ခိုက်မှုမှာတော့တရွာတဲကအယက်သား20ချောတီးဆုံးက50ဝင်းကျင်တန်ရရခဲ့တယ်လို့တေတာခန်နေကပြောပြကြပါဗျာ။ မင်းပြမျိုးနယ်ဒါတာရိုဟင်ဂျာရွာတွေကိုဒီကနေ့မနက်အစောပိုင်းမှာစက္ကောင်စီတပ်ကဂျက်ဖိုင်တာနဲ့ပုံလာခြေခဲ့တာကြောင့်ဆစ်ရှောင်းနေအပါအဝင်အယတအများအပြတိုက်ဆုံတိုက်ခိုက်ခဲ့တာလို့သိရပါဗယ်။ကနအုစစ်ရင်တွေအရနေရာမှာပဲတိုက်ဆုံသူ21ဦးရှိတဲ့အပြင်ဒံယာရရှာသူတွေထဲမှာလည်းပြင်းထန်ပြီတော့စู้ရင်ရတဲ့သူတွေရှိတာကြောင့်တိုက်ဆုံစစ်ရင်ကတော့ထထတိုးနေတည်တယ်လို့မင်းပြမျိုးနယ်တေသခံရိုဟင်ဂျာတအူးကပြောပါဗယ်။ မြန်ပြမျိုးအနီမြို့ရဲ့မြောက်ဖက်မှာရှိတဲ့ဒါတာရွာမှာစပီးဆောင်ရဟင်ဂျာတွေလဲလာရောက်ခုန်လုံးနေကြပြီးအဲ့ဒီရွာတဲကိုဒီကနေ့ match လာဆက်ရှိရဲ့အစောပိုင်းမနဲ့တိုင်ဝင်းစံမှာ Jet Fighter နဲ့ပုံချေပြစ်ခတ်နေတာလို့ဆိုပါရတယ် ထာလိုက်ဝါကတည်ဆုံးတန်ရာရရခဲ့တဲ့သူတွေထဲမှာလတာအွယ်70နှစ်အောက်ကလေးငယ်တွေနဲ့တက်ကြီးရွှေဦးတွေနဲ့အများအပြားပါဝင်တယ်လို့တေသခဏီကပြောပြကြပါဗျ။ဒီမဲတန်ရာရသူအကြီးအွဲ့တော်ကိုတော့တိတိကျကျမသိနိုင်သေးပေမဲ့90ဝန်းကျင်ရှိနိုင်တယ်လို့အခင်းဖြစ်နေရကိုကိုရိုင်းသွာကြည့်ခဲ့သူတူဦးကပြောပါဗျ။ စကောင်စီတက်ဟာမင်းပြအပါအဝင်ရခိုင်တက်တော်အေအေးကတမ့်ပိုက်ထားတဲ့မြို့နယ်တွေကိုလီကျောင်းလက်နက်ကြီးပစ်ခတ်တိုက်ခိုက်တာတွေနေ့စဉ်လုံးနေပြီးအယတ္တာတည်ဆုံရမှုဟာလည်းအများအပြားရှိလာနေပါဗျ။မနစ်ကမနဲ့ပိုင်းကလည်းမြောက်ဦးမြို့ပေါ်ကိုစကောင်စီတက်ကလီကျောင်းကနေပုံချဲခဲ့လို့အမျိုးသမီးတူတည်ဆုံပြီး၁၂ဦးထပ်မနေတရားရရှိခဲ့ပါဗျ။ တားအပြင်မနီကတရက်သေးမှာပဲပေါတော့မြို့နယ်လက်ပံပြမနော်တိရီတက်မော်ရွာတို့ကိုစစ်တွေအခြေဆိုင်တပ်တွေကနေလက်နှက်ကြီးနဲ့ပိတ်ခတ်တာကြောင့်ကိုဝန်ဆောင်အပါအဝင်လူဦးတီဆောင်ကနှဦးတန်ရရရှိခဲ့ပါတယ်။နောက်ထပ်သတင်းတစ်ပုတ်အနည်းနဲ့တအန်းဥပဒေအကယ်ဒမီခြောင်းမှာလူမျိုးပေါင်းစုံတက်ခွင့်ပြုတော့မယ့်အကြောင်းကိုပြပြပေးပါမယ်။တအန်းဥပဒေအကယ်ဒမီခြောင်းရဲ့လာမယ့်အပတ်စဉ်တွေမှာတိုင်းရင်းသားလူမျိုးပေါင်းစုံကိုတက်ရောက်ခွင့်ပြုတော့မှာဖြစ်ပြီး တက္ကသိုလ်ဝိညာဉ်အောင်မြင်ထားသူတွေတယောင်နိုင်မယ်လို့တအန်းတပ် PSLF DNL ကအသိပေးလိုက်ပါရယ်အာနာသိမ့်ပြီးတဲ့နောက်တစ်နှစ်ဝန်းကျင်အကြာ2022ခုနှစ်ဇန်နဝါရီနောက်ဆုံးပတ်ကနမ်ဆန်မြို့နေတဲ့က DNL ထိန်းချုပ်တီတာမှာစတင်ဖွင့်လှစ်ခဲ့တဲ့တအန်းဥပရိအကယ်ဒမီဟာလက်ရှိမှာအပတ်စဉ်နေ့စတင်နေပြီဖြစ်ပါရယ် မနေ့ကစက်ဖွင့်ခဲ့တဲ့အပတ်စဉ်နှစ်မှာတော့တအန်းလူငယ်တွေအပြင်ကရင်ီចောင်းသား၊ចောင်းသူလေးဦးလည်းတက်ရောက်နေပြီးစုစုပေါင်းចောင်းသူចောင်းသား60တက်ရောက်မှာဖြစ်ကာမနေ့ကစတင်ဖွင့်လှစ်ခဲ့တယ်လို့ TNL ကထုတ်ပြန်အသိပေးပါရတယ်။တင်းနန်းအပတ်စဉ်7ကိုနမ်ဆန်မြို့နေတွေကထိုင်းကျောက်ဒေသမှာဖွင့်လှစ်ခဲ့ပြီးမြန်မာ2020စစ်စဲကာလအတွင်းရှမ်းမြောက်တအန်းဒေသမျိုးရီကိုတင်ပိုက်ထိန်းချုပ်နိုင်နေတဲ့ TNL ကအခုအပတ်စဉ်7ကိုတော့နမ်တူမြို့မှာ ပြောင်းရွှေ့ဖွင့်လှစ်လိုက်တယ်လို့သိရပါတယ်မနေ့ကကျောင်းဖွင့်ပွဲမှာ PSLF TNLY အတွင်းရေးမှုဘုจุတဘုံကျုံတက်ရောက်ခဲ့ပြီးကျောင်းသားကျောင်းသူတွေအနေနဲ့သင်တန်းကာလအတွင်းဥပဒေပညာရပ်တွေကိုအခြေခံကျကျလေ့လာဖို့နဲ့လာမယ့်ကာလတွေမှာဒီပလိုမာထက်အဆင့်မြင့်네တက်ကတူဘွဲ့တွေပြီးနိုင်ဖို့စီစဉ်ထားတဲ့အကြောင်းပြောခဲ့ပါတယ်တအံဥပဒေအကယ်ဒမီကျောင်းအနေနဲ့ လက်ရှိမှာအပတ်စဉ်တစ်ခုကိုတည်နှန်းကာလနှစ်နှစ်သက်မှတ်ထားပြီးတအန်းဒိတာတွင်တရားဥပဒေစိုးမိုးရေးလုပ်ငန်းတွေကိုအထောက်အကူဖြစ်စေဖို့နဲ့ဒိတာတွင်လိုအပ်နေတဲ့ရှင်းနေတဲ့တရားသူကြီးတွေဖြည့်ဆည်းနိုင်ဖို့ယူရ်ဖင့်လစ်တာလို့ဆိုထားပါဗျ။ဒီအကယ်ဒမီကျောင်းကိုတအန်းဥပဒေအထောက်အကူပြုအဖွဲ့ကဥဆောင်ကစတင်ဖွင့်လှစ်ခဲ့တာဖြစ်ပြီးပထမဆုံးအပတ်စဉ်မှာကျောင်းသူကျောင်းသား30ကျောင်းဝင်ထုံနိုင်ခဲ့တာက အဲ့ဒီအကြောင်းဒါရီဟာလက်ရှိမှာတော့ဒိတာတွင်တရားစီရင်တာဝန်တွေပြည့်လဲထမ်းဆောင်နေကြပြီလို့တရားနေလီထုတ်ပြန်ကြမှာဖော်ပြပါရတယ်။မွန်ကအုတ်ချုပ်ရေးမှုတွေစမှုထမ်းမဲ့သူတွေကိုမဆူဆောင်းပေးနိုင်ရင်မိသားစုဝင်တွေကိုပါထဲ့ပေးရမယ်လို့ဆိုတဲ့အကြောင်းကိုပြောပြပေးပါမယ်။ ဆမှုတံပူအတွက်တက်မှတ်လူအင်အားမရှာပေးနိုင်ရင်အုပ်ချုပ်ရေးအဖွဲ့ဒါဝင်းရှိသူတွေရဲ့မိသားစုဝင်တွေကိုဆမှုထမ်းခိုင်းမဲ့ဆိုပြီးစစ်ကောင်စီကတက်သားအတည်တည်ရဖို့ဖိအားပေးဆူဆောင်းခိုင်းနေတယ်လို့မွန်မြနေတဲ့ကရည့်ကြီးအုပ်ချုပ်ရေးမှုတချို့ကဒီအနေကိုပြောပါတယ် မုန်ပြင်းနဲ့စ뭇ထံစင်ခေါ်ဤအဖွဲကသဆိုင်ရာရက်ွက်ကြီးရွာရီမှာရှိတဲ့လူဦးကြီးအလိုက်စ뭇ထံဘူအ ਨੇ စုံလူနှဦးကနေ28အထိဆူဆောင်းပေးရမယ်ဆိုပြီးသတ်မှတ်ထားလို့စုံစမ်းသိရှိရပါတယ်ဒီလိုသတ်မှတ်ထားတဲ့အတိုင်းသတ်မှတ်ချက်တည်နေအကျုံးဝင်သူတွေကနေစ뭇ထံဘူခေါ်ရမယ်သူအဖြစ်ရက်ကြီးအုပ်ချုပ်ရေးတာဝန်ရှိသူတွေကမြို့နယ်ကိုစည်ရင်းတီပြန်လဲပေးဖို့ကြပါပါတယ် ဒါပေမဲ့လက်တွေ့မှာအဲ့ဒီအစင်းသေးကအတိုင်းရက်ွက်ကြီးရွာတွေမှာလူငယ်တွေရှိမနေကြဘူးလို့ရကျေးအုပ်ချုပ်ရေးမှုတွေကပြောပါရတယ်။ဒီလိုမျိုးဖိအားပေးမှုတွေကြောင့်စကောင်းစီလက်အောက်မှာတာဝန်ထမ်းဆောင်နေကြတဲ့ရက်ွက်ကြီးရွာအုပ်ချုပ်ရေးမှုတွေအပေါအဝင်ဆဲအိမ်မှု၊ယာအိမ်မှုတွေကလည်းအလောက်ကနေနှုတ်ထွက်ကြသူတွေလည်းရှိနေတယ်လို့ဆိုပါရတယ်။ မောင်ဒီနဲ့အစိုးရအဖွဲ့ရုံမှာအမြင်မဖော်လိုသူညွန်ကြားရေးမှူးတအိုးကတော့စစ်မှုထမ်းဥပဒေနဲ့ပတ်သက်လို့ရဲကြီးအုပ်ချုပ်ရေးမှူးတွေကိုအတင်းအကျပ်ဖိအားပေးတယ်ဆိုတဲ့အချက်ကိုငြင်းဆိုသလိုအုပ်ချုပ်ရေးတာဝန်ရှိသူတွေနှုတ်ထွက်စာတင်တယ်ဆိုတာကလည်းမရှိဘူးလို့တုံ့ပြန်ထားပါတယ် မွန်ပြည်နယ်အခြေစိုက်တွန်လန်ရေးအင်အားစုတွေကတော့ပြည်သူ့စစ်မှုထမ်းဥပဒေကိုအကောင့်အထယ်ဖော်ရမှာပါဝင်နေတဲ့စစ်ကောင်စီလက်အောက်ခံအုပ်ချုပ်ရေးတာဝန်ရှိသူတွေကိုပြက်ပြက်တာတာအေးအေးယူဆောင်ရွက်မယ်လို့သတိပေးထုတ်ပြန်ထားပါတယ်။နောက်ဆုံးသတင်းတပုတ်အနေနဲ့နိုင်ငံအနှံ့အချိန်အခါမဟုတ်မူးယော်တာနဲ့လေပြင်တိုက်ခတ်မှုကြုံရနိုင်တဲ့အကြောင်းကိုပြောပြပေးပါမယ်။မြန်မာနိုင်ငံတဝန်ရှိတိုင်းနယ်ပြည်နယ်အလုံးမှာ ကမေရက်ပိုင်းမက်လာ20 22နဲ့22ရက်တွေမှာလေပြင်းတိုက်ခတ်နိုင်ပြီးမိုးရွာသွန်းနိုင်ခြင်းလည်းရှိတယ်လို့မိုးလေဝသ శాఖ ကြီးတို့တွေကပြောသလိုမိုးလေဝသနေဇလားဘီရာဌာနကလည်းထုတ်ပြန်အသိပေးထားပါတယ်တရုတ်ပြည်မကြီးရဲ့အရှိတ်ဘက်ပင်လယ်ပြင်နဲ့ကုန်းမြေထိစတဲ့နေရာမှာဖြစ်လာတဲ့လေပြိအားများရဝွန်ကမ္ဘောဒီးယားနဲ့မြန်မာနိုင်ငံအနောက်မြောက်ပိုင်းမှာဖြစ်လာတဲ့လေပြိအားနေခြိုက်ဝန်းကြီးတော့တရုတ်ပင်လယ်အရှေ့မြောက်ပိုင်းနဲ့ တောင်တယုတ်ပင်လေပင်တစ်ခုလုံးမှာအရှိမြောင်မုတ်တုံလီအားအလွန်ကောင်းလာနေတယ်လို့သိရပါရယ်ဒီလိုအားကောင်းလာပြီးနောက်တောင်တယုတ်ပင်လေနဲ့ထိုင်းနိုင်ငံအတွင်ကမိုးတိန်တိုက်တွေဟာထိုင်းပင်လေခွေးကိုဖြတ်ကျော်ပြီးမြမနိုင်ငံအရှိပိုင်းဒေသတွေဒနင်းတာရီတိုင်းနဲ့ကပ်ပလီပင်လေပင်အထိရောက်ရှိလာနိုင်တယ်လို့ဆိုပါရယ်ဒါအပြင်အရှိတောင်ပနဲ့အနောက်ဘက်ကလေစည်းချောင်းတွေကြောင့်မိုးတိန်တိုက်တချို့ဂုံးတွေကိုဝင်ရောက်လာနိုင်တဲ့အပြင်ရွေလျာယာလမ်းချောင်းတလျှောက် လေပြင်းတိုက်ခတ်ပြီးမိုးတိမ်ကြုံရွာနိုင်တယ်လို့နိုင်ငံတကာမိုးလေဝသဆက်ကြည့်မှုအချက်အလက်တွေနဲ့ခြုံတင်ခတ်မှန်းချက်တွေကိုကူးကံပြီးဥဝင်းနိုင်ငံကရှင်းပြပါရတယ်။အဲ့ဒီလိုထူးခြားတဲ့မိုးလေဝသအခြေအနေတွေကြောင့်တိုင်းနယ်ပြည်နယ်အလုံးမှာအရှိဘကနေလေပြင်းတရိုင်းမိုင်200နုန်းနဲ့အထက်တိုက်ခတ်နိုင်တယ်လို့သိရပါရတယ်။လေပြင်းတိုက်ခတ်မှုတွေကတော့စိုးရိမ်မှုလွန်ကဲရမယ့်အခြေအနေမဟုတ်ပေမဲ့ ထူတာမိုးလီဝတာဖြစ်စဉ်ဖြစ်တာကြောင့်ဒတိတာဆောက်ကြည့်ဖို့လိုတယ်လို့သူကပြောပါတယ်မြမနိုင်ငံမိုးလီဝတာနဲ့ဇလာဘီဒညွှန်ကြားမှုဦးစီးဌာနမိုးဇလာကတော့လာမယ့်မတ်လ20ရက်ကနေ24ရက်အတွင်းတနင်္လာရီတိုင်းကချင်းပြည်နယ်နဲ့ရှမ်းပြည်နယ်တို့မှာနေရာစိတ်စိတ် တန်တိုင်းနယ်ပြည်နယ်တို့မှာနေရွက်ကြားကနေနေရဲကြဲမိုးထစ်ချုံရွာနိုင်နေလို့ထုတ်ပြန်သည့်တိပေးထားပါရင်ဒီလိုအချိန်အခါမဟုတ်မိုးရွာရတဲ့အတူမိုးကြိုးပစ်တာမိုးသီးကျရတာနဲ့လေပြင်းတိုက်ခတ်တာစတာတွေဖြစ်နိုင်တာကြောင့်တတိပြကြဖို့ကိုလည်းမိုးဇလက်ကအကြံပြုထားပါရင်ဆက်လက်ပြီးတော့နိုင်ငံတကာသတင်းအစီအစဉ်ကိုမနန်းခမ်းကတင်ဆက်ပေးပါမယ်။ ရီးကောက်ပွဲမှာလက်ရှိသမ္မတဗလာဒီမာပူတင်ကပဲတောင်ပြိုကမ်းပြိုရလတ်နဲ့အနိုင်ရခဲ့တယ်လို့ရုရှားယူကောက်ပွဲကော်မရှင်ကထုတ်ပြန်ခဲ့ပါတယ်။ရုရှားရဲ့ယူကောက်ပွဲကိုမတ်လ15ရက်16ရက်နဲ့17ရက်နေ့တွေမှာ၃ရက်ဆက်တိုက်ကျင်းပခဲ့တာဖြစ်ပါတယ်။မဲရုံတွေပိတ်သိမ်းပြီးညနေပိုင်းမှာတော့ကော်မရှင်ကယူကောက်ပွဲဝင်သမ္မတလောင်း၄ယောက်ရရှိခဲ့တဲ့မဲအ ьи အတွက်အချိုးအစားတွေကိုထုတ်ပြန်ရာမှာပူတင်က၈၇%ရှငးရခိုင်နှုန်းအထူးရရှိထားတာတွေ့ရပါတယ်။ အခုယူကရိန်းကပွဲမှာဘူတင်ကိုစိန်ခေါ်တဲ့ပြိုင်ဖက်၃ယောက်ဆိုတာကဟန်ပြသက်သက်သာဖြစ်တယ်လို့လီလာသူတွေကသုံးသပ်ထားပြီးအနည်းဆုံးဖြီအာပေးနိုင်သူကတော့မဲအီရီအတွက်၄၀၀ခန့်ငွေကြေးသာရရှိခဲ့တာဖြစ်ပါတယ်။ယူကရိန်းစစ်ပွဲစတင်ပြီးနောက်ပိုင်းပထမဆုံးအကြိမ်ကျင်းပတဲ့ရုရှားယူကရိန်းပွဲကိုယူကရိန်းဆီကအာတမသိန်းယူထားရနေပြီတွေမှာပါထဲ့သွင်းပြုလုပ်ခဲ့တာကြောင့်ယူကရိန်းရဲ့အနောက်နိုင်ငံတွေကအပြင်းအထန်ရှုံချခဲ့ကြပါတယ်။ ကြအပြင်ရုရှားရွေးကောက်ပွဲဟာလွတ်လပ်မှုနဲ့တရားမျှတမှုတွေမရှိခဲ့ဘူးလို့လည်းအနောက်ဒီမိုကရေစီအင်အားစုတွေကဆွဆွဲပြစ်တင်ခဲ့ပါတယ်။ရုရှားမှာပူတင်ကိုစံကျင်တဲ့အချင်းယုံဆန္ဒပြချီတက်ပွဲတွေနဲ့နိုင်ငံတချို့ရဲ့တန်ယုံတွေရှိမှလူစုလူဝေးနဲ့ဆန္ဒပြမှုတွေဖြစ်ပွားခဲ့တဲ့အချိန်ပြည်တွင်းကမဲယုံတွေမှာလူတန်းရှိကြီးတွေစီကားနေကြတာကိုတွေ့ရပါဗျ။ရွေးကောက်ပွဲမတိုင်ခင်တစ်လလောက်အလိုမှာ အဋိကအတိုက်အခံကောင်းဆောင်အလက်စီနက်ဘော်နီအချင်းချခံထားရရင်ရုတ်တရက်တည်ဆုံသွားတာရွှေကောက်ပွဲမှာထင်ရှားတဲ့အတိုက်အခံအင်အားစုတွေမပါဝင်အောင်မပောင်းဆုံးဖိအားပေးပိတ်ပင်ခံထားရတာတွေကြောင့်ဘူတင်ကိုနောက်ထပ်6နှစ်တတ်တန်အာနာတုံးမြင်ပေးဖို့စီးစဉ်ထားုံဟန်ပြတ်သဘောမျိုးထက်မပူဘူးလို့လေလာသူတွေကသုံးသပ်ထားခဲ့ပြီသားပါဘူတင်ကတော့ရွှေကောက်ပွဲအနိုင်ရခဲ့တာကိုခြေနှက်မိကြောင်းပြောကြားပြီး အထူးသဖြင့်ပြည်သူတွေဟာရွှေကောက်ပွဲအပေါ်စိတ်ဝင်တစားရှိခဲ့ပြီးအွန်လိုင်းကနေမဲပေးသူရှင်းတန်းလောက်အထိများပြားနေတဲ့အတွက်အမေရိကန်ထက်တောင်ခင်မိတဲ့ရွှေကောက်ပွဲမျိုးကျင်းပနိုင်ခဲ့ကြောင်းကြွေးကြော်သွားခဲ့ပါတယ်။ဒါ့ပမဲ့လည်းလေလာဆောင်ကြီးတဲ့အဖွဲ့အစည်းတချို့ကတော့ရုရှားပြည်သူတွေဟာပူတင်ကလွယ်ပြီးရွေးစရာမရှိတဲ့ရွှေကောက်ပွဲမှာလူကိုယ်တိုင်ဖြစ်စီအွန်လိုင်းကဖြစ်စီမဲပေးကြဖို့ပြပခေရတဲ့ဖြစ်စဉ်တွေရှိခဲ့တယ်လို့ဆိုပါရစေ။ ပို့တဲ့ဟာသူစိတ်တိုင်းကြပြင်ဆင်ရေးဆွဲခဲ့တဲ့ဖွဲ့စည်းပုံဥပဒေအရာသံပြရသက်တမ်းကို6နှစ်အထိတိုးမြှင့်ခဲ့သလိုရွှေကောက်ခံပိုင်ခွင့်အကျင့်အယီအတွက်ကိုပါချက်ထွင်းပေးပါတယ်။သူဟာအသက်89နှစ်အရွယ်ပြိ့မဲ့2030ပြည့်နှစ်အထိသံတအနေနဲ့ဆက်ရှိနေမယ့်အပြင်နောက်တစ်ကြိမ်ရွှေကောက်ပွဲထပ်ဝင်ပြီးအနိုင်ရရင်2036အထိနိုင်ငံအာဏာကိုကြီးစိုးဆုပ်ကိုင်ထားအောင်မှာဖြစ်ပါတယ်။ ညတရပီးအထိုင်းအမအနေနဲ့အိန္ဒိယစားတောက်ကုံလုပ်ငန်းတစ်ခုမှာကဘာစန်ချင်းတွင်ရှိလျက်တူရှင်မုံတစ်ခုကိုဖန်တီးပြုတ်လုခဲ့ပါတယ်။ MTR စားတောက်ကုံလုပ်ငန်းဟာပြည်တွင်းကမိဖို့ကြောင့်တုံပစ်စည်းလုပ်ငန်းတစ်ခုနဲ့ပူပေါင်းပြီး123ပီရှိတဲ့တူရှင်မုံကိုပြီးခဲ့တဲ့သတင်းပတ်ကုံကမိတ်ဆက်ပြသခဲ့ပါတယ်။ဘဝမာစန်ထရာမြို့က MTR ပိုင်စားတောက်ကုံဆက်ယုံမှာတူရှင်မုံကိုပြုတ်လုခဲ့ပြီးဇဖိုမူ55ဦးကဆူပေါင်းဖန်တီးခဲ့ကြတာလို့ဆိုပါတယ်။ တကယ်တော့ရည်ရွယ်ချက်ကကုန်နေနှစ်တရာပြည့်ကိုဂုန်ပြူတဲ့အနေနဲ့ပေတရာရှိတဲ့တူရှင်မုံကိုဖန်တီးဖို့ဖြစ်ကြောင်းဒါပေမဲ့လည်းလက်စမတတ်နိုင်ဖြစ်ရကနေတရာ၂၃ပေရှိသွားခဲ့ကြောင်း MTR ရဲ့အမှုဆောင်ချုပ် Sunny Baksing ကပြောပါရယ်တူရှင်မုံကြီးကိုခင်းကျင်းပြသတဲ့အခမ်းအနားကိုကင်းတဲ့ကပ္ပစင်ချင်းမှတ်တမ်းအဖွဲ့ကလေးတရောက်ခဲ့ပြီးတိုင်းတာမှုတွေပြုလုပ်ခဲ့တဲ့နောက်ကပ္ပအရှိလျားဆုံးတူရှိအနေနဲ့အသည့်အမတ်ပြုကြီးညားခဲ့တာဖြစ်ပါရယ် သူရှင်မုန်ကြီးကိုခင်းချင်းပြတာမှတ်တမ်းယူပြီးတဲ့အခါမှာတော့ဝဏ္ဏီကိုခ <laughs> ွဲဝေတဲခင်းခဲ့တယ်လို့တိတော့တွင်ကကြောင်းတချို့စီကိုလည်းပို့ဆောင်ပေးခဲ့တယ်လို့သိရပါပါတယ်။ဒီနေ့ရဲ့71 PM ပော့ကက်အတန်လွင်အစီအစဉ်ကိုအပတ်စဉ်တနင်္လာနေ့ကနေတောက်ကြနေ့အထိည9နာရီတိုင်းမှာတင်ဆက်ပေးသွားပါမယ်။ဒီစီစဉ်ကိုအန်ကာ Spotify တို့မှာနားဆင်နိုင်တယ်လို့ DNA ရဲ့ YouTube channel မှာလည်းဝင်ရောက်နားဆင်နိုင်ပါတယ်ရှင်။